အလုံးမဲမင်္ဂလာပါရှင် Kim Ghost Story Channel ရနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ပရိသတ်များအတွက်ကျမတို့ Channel ရနေပြီးတော့စိတ်ဝင်စားဖို့ရဇလံကောင်းများကိုတင်ဆက်ပေးနေပါတယ်ရှင်ဒီကနေ့ပရိသတ်များကိုစာရေးဆရာပပရဲ့ဆုံးဆိုတဲ့ဝတ္ထုတော်ဇလံကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်2015ခုနှစ်တပေါင်းလဇန်3ရက်နေ့စနေနေ့ပါမန္တလေးတိုင်းဒေသကြီးကြောက်ဆက်ခရိုင်စကားအင်းရွာမှာရှိတဲ့မုတ်လက်ဆောင်ရောင်တဲ့မဆန်ဦးရဲ့နေအိမ်မှာတော့မိမသက်သက်တန်ဦးနိုင်ရင်ကစကားတင်းပြောဆိုနေကြတာပါအိမ်ရှင်မဆန်ဦးကမုတ်လက်ဆောင်ကျိုးနေတယ်သူမရဲ့နာကတန်ဦးတုံနေတာကမမြတင်းစပင်သွေးချောက်ချောက်ဖွာလန်ကျဲလို့တန်ဦးအနိုင်ခံရတာကချဲတီကော်မရှင်စာရောင်းတဲ့သူမအေးကြီးမုတ်လက်ဆောင်ကျိုးနေတဲ့မဆန်ဦးကဟဲ့မြတင်းရွာတောင်ပိုင်းရာကိုတန်းထည့်ရဲ့နွားကိုလေတောင်ရိုးလေးရာအေဂရစ်ပြောင်မှာပြန်တွေ့ရစုံတောင်းနိုင်နေရဲ့မမြင့်တန်ရခေါင်းကင်မပြတ်ပင်နဲ့ပြန်ပြောရယ်တွေ့ရပေါ်မရဲ့ညဆယ်နိုင်လောက်ကမှပြန်တွေ့ရတဲ့တော့နွားကိုပြန်တွေ့တော့လေအသေးတွေ့ရတဲ့တော့အမပြောသလိုအေဂရစ်ပင်ရောက်တက်တရမြေပေါ်မှာအသေးကြီးကိုပြန်တွေ့ရဆိုပဲမဆန်းဟွာစိတ်ဝင်သစားနဲ့ဟဲ့သူ့နွားကောင်းမို့လားဘလို့ဖြစ်လို့တေးရတော့ပိုးထီရလားဟဲ့မမြတန်ရအပေါင်းအရင်တန်တန်နဲ့အကောင်ကြီးအလက်ကြီးပါဆိုတော့ကိုတန်းထရဘောစီလေးနွားကောင်းမဲ့ကင်တဲ့ဥစ္စာနွားလေးများနည်းနည်းလေးနပြီဆိုတာနဲ့ငွေအလိုက်ပေးပြီးတော့မှလဲပြတ်တယ်သူလေးနွားပိုးထီလို့သိရမဟုတ်ဘူးအမရဲ့နှက်ကဖန်းစားနဲ့တူတယ်ဒဏ်ရာလည်းမတွေ့ဘာလည်းမတွေ့မျက်လုံးပွင့်ရသားကြီးသိနေရတဲ့တော့တန်ဝနိုင်ခံရပြီးတော့ငိုင်မြင့်နေရဲ့မအေးကြီးကငါပြောသားပဲအဲ့ဒီကိုတန်းထရသူ့မယာမဆိုင်ဆိုင်ရောစီးပွားဖြစ်နေရဆိုတော့သူတို့ကိုသူတို့ဟုတ်လာပြီလို့ထင်နေရလေပါကိုမအယုံကြည်မရှိကြဘူးအိမ်တွင်းမှာမတန်တာအေးအဲ့ဒါလေအိမ်တွင်းဖေးရသူတို့ပြစ်ထားလို့တတိပေးတာမှတ်ပလားမအေးစီရတရွာလုံးကိုတော့ချဲတီလက်ပတ်ရောင်းနေရသူဆိုတော့ဘယ်အိမ်ကဘာဟဲ့ဆိုသူကအရင်ဆုံးသိပြီသားအိမ်တွင်းအဖေကြီးဆိုတဲ့နတ်ဆိုတာကမဲမဟာဂီရီနှက်ကိုစွန့်လို့ရပါဒီနေရာမှာတော့မဲမဟာဂီရီခေါ်အိမ်တွင်းအဖေကြီးတမောင်အချင်းယုံပြီးတော့ပြောပြကြမှာသေးတယ်တကောင်းပြည့်ရှင်ဘယင်ကခွာပလာအလော်မဲကြီးမားတဲ့ဘဘဲမောင်တင့်တယ်ရဲ့ပုံစားမဲဆိုတာကိုကြောက်တယ်။ဒါကြောင့်မို့မောင်တင့်တယ်ရဲ့နှမဖြစ်တဲ့သူကိုတော့တော်ကောက်ပြီးတော့ပြည့်ရဲ့စင်းလို့မောင်ဖြစ်သူကိုခေါ်ဆောင်ပြီးစကားပင်ရင်းမှာတော့ကျိုးတုပ်ပြီးတော့မီးရှို့တက်ဖြတ်တယ်ဆိုတော့နှမဖြစ်သူကမီးပုံလေးကိုခုံစင်းပြီးတော့အသေးခံခဲ့တာ။ဒါကြောင့်မို့အဲ့ဒီစကားပင်ကြီးကနတ်စိမ့်ဖြစ်နေတော့အပင်ရိတ်ခိုးတဲ့သူလူသူကျွဲနွားရောဖန်းစားတက်တဲ့အတွက်အပင်ကိုခုတ်လို့အေယာရင်မြက်အတိုင်ကိုမျောလိုက်တော့မှပကံပြည့်ရဲ့မျက်စိမ်မှာသွားပြီးစိုက်ကပ်လေတယ်။အဲ့ဒီစကားပင်ရောပကံသိလဲကြောင်မင်းရဆဲယူပြီးတော့ပုတ်ပားတောင်ပေါ်ကိုပို့ဆောင်ခဲ့တာ။အဲ့ဒီမဲလက်ထက်မှလေးနေတိုင်း$1အခါဆိုရင်နတ်ပွဲကျင်းပါလိမ့်ရှိတယ်။ကျွဲရီနွားတွေကိုရစ်ပူဆောင်ပြီးတော့ဒေတာပတ်ဝန်းကျင်မှာရှိနေတဲ့အိမ်ရှိတိုင်းမှာနတ်ကုန်းလေးတွေလှုပ်ပြီးတော့မှကျွင်းကျန်တဲ့တရိတ်ဆန်အယိုးတွေကိုချိတ်ဆွဲထားလေရှိတယ်။ဒီအစဉ်လာတော့ထေရဝါဒဗုဒ္ဓသာသနာပြုမင်းဖြစ်တဲ့အနောယထာမင်းလက်ထက်မှာတော့တားခဲ့တယ်ဆိုပေမဲ့နောက်ထပ်မင်းနေလက်ထက်မှာပြန်ပြီးတော့ထွန်းကားလာတာပါပဲ။တပန်ကြတော့ဒုတိယမြန်မာနိုင်ငံတော်ထူထောင်ပြီးတဲ့နောက်တော့ဘရစ်နောင်လက်ထက်မှာအိမ်ရှိမှာနတ်စင်ရှိတဲ့အိမ်တွေကိုတော့အပြစ်ပေးဆုံးမတော်မူတယ်ဆိုတော့နတ်စင်ကိုအိမ်တွင်းကိုတော့ပြောင်းရွှေ့ပူဇော်ရာကအိမ်တွင်းမင်းမဟာဂရိနတ်ဆိုပြီးတော့နာမည်တွင်ခဲ့တာပါ။မီးလောင်ကျွမ်းပြီးတော့တိမ်ပါခဲ့တဲ့အတွက်ကြောင့်မို့အလင်းရောင်မရအောင်လို့ခန်းစည်းစားရဲ့အနားမှာပိတ်ထားပါတယ်။မီးလောင်ဓာတ်အားကိုတော့သက်သာစေဖို့ရည်ရွယ်ပြီးအုံသီးနဲ့ပူဇော်ခြင်းဖြစ်ကြောင်းအဆိုရှိပါတယ်။အခုမအေးစီကကိုတန်းထေတို့လင်မယားကအိမ်တွင်းမတင်ဘူးဆိုတော့နှက်ကဖန်းစားတယ်လို့ဆိုလိုက်တာကြောင့်ပါပဲ။ဒါကတော့ကျုံနှုံးလေးမင်းမကိရိနဲ့အကြောင်းရှင်းပြတာပါ။ကိုတန်းထေကလက်အေကတွေကိုများစွာပိုင်ဆိုင်ပြီးတော့အလုပ်ကျိုးစားတဲ့သူစီပွားရေးရလည်းကောင်းနေဆိုတော့လေရောက်မဲ့ဟိတ်ဆိုရင်တော့ပြေးပြီးဝယ်ပြီးသားဒါရီကြောင့်မို့အခုချိန်မှာတော့ကိုတန်းထရလေက20လောက်ထိတိုးပွားလာပါတယ်မတ်စိန်စိန်ကအိမ်မှာကုံစုံဆိုင်ကြီးဟီးနေအောင်ဖွင့်ပြီးတော့စီးပွားရှာတဲ့သူငွေတိုးလဲပေးတယ်၎င်းတို့ရဲ့သားတယောက်သမီးတယောက်ထွန်းကားပြီးတော့မကြခင်မှာရှင်ပြုနာသားအလူတော်ကြီးကချိန်ချိန်တဲကျင်းပါဖို့စီစဉ်နေကြပြီနာမည်ကြီးရဲ့မန္တလေးဆိုင်မန္တလေးဘိတ်သိပ်ပင်စည်ရန်တက်ပြီးပါပြီ
တားဖြစ်သူကိုတော့မောင်ရဲလောင်းလှဲ့တဲ့အခါမှာစင်နဲ့သမီးဖြစ်သူကိုတော့ရွှေလင်းနဲ့အဆစာရရာစီစဉ်ပေးပြီ။အိုးသိအိမ်သိနဲ့စီးပွားရေးအလွန်ကောင်းနေတဲ့အချိန်လေးဖြစ်ပါရဲ့။မကြခင်ကမှ၎င်းတို့ရဲ့တိုက်သက်တဲ့မင်္ဂလာကျင်းပပြီးတော့လာရောက်တဲ့သူဧည့်သည်တွေကိုအလှူကြီးပေးတဲ့အကြောင်းကိုတော့ပြောနေကြသေးတယ်လို့ကြားမိတယ်။နွားတကောင်ပြောက်တာရောကိုတန်းထင်းအတွက်ကပထမဦးဆုံးသောဆုံးရှုံးမှုလို့ပြောပါမယ်။ဒါပေမဲ့နွားကိုပြန်ပြီးတော့တွေ့ပေမဲ့လည်းသေနေရသားပဲပြန်ရခဲ့တာပါ။ဒါကလည်းလက်တယ်မပေါ်ဘဲနဲ့နွားတကောင်ရဲ့ဆုံးရှုံးမှုရဲ့နောက်ွယ်ကစင်စင်ရေငါ့ကိုစံတပြည်နဲ့စီစိတ်သားလောက်ရောင်းမအောင်။မက်စင်စင်ကအကျွေးစင်ရင်တွက်ဆက်နေတဲ့အချိန်မှာတော့ခေါင်းပေါ်ကြိတ်လိုက်တယ်။ဆိုင်ရှိမှာတော့ဒေါငွေရရက်နေတာကိုတွေ့ရတော့ချက်ချင်းပဲ။ဘာလဲတုံးကြီးကအကျွေးပဲလားအေးကွယ်တားကြီးစံထူးပြန်လာရယ်ဆိုရင်လေအရင်ကအကျွေးရောအခုအကျွေးရောပေါင်ပြီးဆက်ပါမယ်အဖိနေညနေကျတော့စံထူးပြန်ရောက်မယ်လို့ပြောပါတယ်ဒေါငွေရရဲ့တားစံထူးကမန္တလေးဘက်ပြန်လိုက်လို့တယ်တပတ်တစ်ခါတော့ပြန်လာတတ်ပါတယ်မန္တလေးတွေရဲ့ထုံးစံအရာအဖိနေငွေရှင်းပြီးတော့ဥပုံနေဆိုရင်အလုံနာတယ်မဆိုင်ဆိုင်ကစရင်ဆောင်တေကိုပိတ်ပြီးတော့ထပေးမျက်နှာထားတင်းတင်းနဲ့ကျမဈေးရောက်နေတာဒေါငွေရရေကျမအလှူပေးနေရမဟုတ်ဘူးတော့ဒေါငွေရလေအရင်ကအကျွေးပဲ15,000ကျော်နေပြီဥစ္စာအခုစောစောစစ်စစ်ထက်ပြီးတော့အကျွေးပြန်လာယူပြန်ပြီကျမပြောတော့ဖြင့်ကျမအလွန်ဖြစ်အောင်မယ်နော်မဆိုင်ဆိုင်ကဒေါငွေရမျက်နှာတဲတဲကြည့်ပြီးတော့ပြောလိုက်တာပါတကယ်တော့ဒေါငွေရဈေးလာဝယ်တာတိတ်တော့အစိုးရမဟုတ်ဘူးမနဲ့ဆယ်နိုင်ထိုးပြီးပြီတကယ်ဆိုရင်ဒေါငွေရကိုမဆိုင်ဆိုင်ဒီလိုမပြောသင့်ဘူးမဆိုင်ဆိုင်နဲ့ဒေါငွေရရဆိုတာမကင်းရမကင်းကြောင်းရာဇဝင်လေးတခုရှိခဲ့ဖို့သိတယ်။ဒေါငွေရရဲ့ယောက်ျားဦးသိန်းမောင်မဆုံးခင်ကကင်းစားဝေဒနာခံစားနေရတော့ကမဆိုင်ဆိုင်တို့ဒီလောက်စီပေါ်မဖြစ်သေးဘူး။ကိုတန်းထီးကလေ3ဧကလောက်နဲ့ရုံးကန်နေရသေးပဲ။မဆိုင်ဆိုင်ကအခုလိုမျိုးကုန်းစုံဆိုင်ကြီးနဲ့မဟုတ်ဘူး။အိမ်ဈေးဆိုင်လေးနဲ့ငွေတိုးပေးစားနေရတာပေါ့။ဒေါငွေရခင်ဗျားတော့သူမခင်မောကိုသိန်းမောင်ကိုတော့စေးကူဖို့ငွေလိုလာတယ်ဆိုတော့မဆိုင်စိန်စီမှာဦးသိန်းမောင်ကျမ်းမာတော့ကလောက်ကင်စားတောက်ခဲ့တဲ့လက်အေကသုံးအေကကိုတော့တအေကပဲတအေကပေါင်နှံခဲ့ရတာပါလက်အေကပေါင်နှံပြီးတော့ရတဲ့ငွေလေးနဲ့စေးရုံစေးခန်းကိုပြင်းရတယ်ပေါင်နှံလို့ရတဲ့ငွေကစင်ပါစက်နှမ်းပတ်တလောက်ပဲဓာမန်ရိုက်ရအထရာဆောင်းရိုက်ရအသားဆောင်းစရာနဲ့တပြုံးပြုံးတဖြည်းဖြည်းကုန်ပါလေရောနောက်ဆုံးတော့ဦးသိန်းမောင်လည်းဆုံးတော့တားတယောက်မိခင်ဒေါငွေရခင်ဗျာအဲ့ဒီလေသုံးဧကကိုပြန်ပြီးမရွေးနိုင်ဘူးလက်ထဲလည်းငွေရမရှိစက်တဲရှာတာပေါ့ဒါကြောင့်မို့ဆွေမျိုးတွေကအကုန်မရောဘဲနဲ့တဧကလောက်ပဲရောင်းလို့ကျန်တဲ့နှစ်ဧကကိုတားမိနှစ်ယောက်ဒိုးရူပေါင်ဘက်လောက်ကင်စားတော့ဖို့အကြံပေးတားတယ်ဆွေမျိုးတွေထဲမှာတော့လူစည်းတယောက်ကမတက်ကနှစ်ဧကရောင်းပေါ့ကျန်တဲ့လေဧကတဧကနဲ့စိုက်ပြီးစားဖို့ဤနင်းတော့လည်းတားမိနှစ်ယောက်ရှိတဲ့ဥစ္စာလောက်ငါမှာပါအဲ့ဒီလေတွေကလူတိုင်းလူကျင်နေရငါတို့ကတော့မရောက်စေချင်ဘူးဒါပေမဲ့တားနေကြရအတိုးကောအရင်ကောပေါင်းလို့မဆိုင်ဆိုင်ထံကိုတော့မတန်ရည်တန်ရည်နဲ့ပဲထိုးရောက်ခဲ့ရတော့တာပေါ့တကယ်တော့ဒေါငွေရခင်ဗျာအန်းငွေအနေငယ်လောက်ပဲရရှာတာပါမဆိုင်ဆိုင်ကအရုံးကတော့ဒီလိုစကားကိုပြောခဲ့ဘူးတယ်ပြောတော့ငါလည်းရွှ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 
ောက်လေးတလတလလေးကျမတို့ငွေရအတိုးပြရတာလေသက်သာအောင်ငွေလုံးငွေရင်လေးလေပေါ်သွားအောင်လို့အပီးသာရောင်းလိုက်ပါလားတော်ငွေရရဲ့တော်ငွေရအခုလိုလာတိုင်းစိတ်မောနေရကျမမကြည့်ရဘူးတော့ကို့အတော်အရင်လိုဖြစ်နေတယ်မလားကျမကလေကျမစီပေါင်နာရဲဆိုပြီးတော့ဈေးလဲနှိမ်ပြီးတော့မဝယ်ပါဘူးတော်ငွေရရဲ့ကာလာပေါ့စင်တော်ငွေရစုံစမ်းပေါ့ပြီးတော့တင့်ရတင့်ကြင်လေးဖြတ်ပြီးတော့ကျမယူပါမယ်တယောက်နဲ့တယောက်ဆွေမျိုးရင်းချရလို့ဖြစ်နေရပဲရှင်။ကျမကလေဒေါငွေရတို့အပေါ်မှာနှစ်နာလောက်ပါမလား။နောက်လေဒေါငွေရတို့လူရာရှိလာပြောပေါ်အာနာဆရာမမလို့တဲ့ဥစ္စာ။မက်ဆင်စိန်တို့ကအတလို့သူလူရာရှိတုန်းကတော့ရွှန်းရွှန်းကိုဝေးလို့အခုတော့ဒေါငွေရစီးပွားရကြစင်းရဲချိန်ကြတော့ဒီစကားမျိုးကပြောထွက်ပြီ။ပြောရမယ်ဆိုရင်တော့ရွာမှာကဦးသိမ်းမောင်လက်မရမြေခမ်းရခမ်းကောင်းနေ။စိုက်သမျှဖြစ်ထုံးတယ်လို့နမဲကြီးရဲ့တခြားလေနဲ့မတူပဲသီးနှံလည်းပို့ထွက်တယ်တကယ်လေစိုက်သမျှသီးနှံအောင်မြင်နေဒါကြောင့်မို့ကိုတန်းထရာကိုသိမ်းမောင်ရဲ့လေသုံးဧကောင်မျက်စိကြတာလည်းကြားပါပြီသူရဲ့မိမဖွင့်ဟာတိုင်ပင်လို့အဲ့ဒီလေသုံးဧကောင်ရောသူတို့လင်မယာလက်ရောက်ရယူနိုင်ဖို့တိုက်တွန်းတော့တာပါပဲနောက်ဆုံးမှာတော့နူရဝဲဆွဲလဲကြသူကူထောင်းခံရဆိုသလိုငွေကြေးစက်တဲနေတဲ့တောင်ငွေရက
သူသာစမ်းသူကလည်းလက်ရာကွယ်မဝင်ခြင်းနဲ့အဆုံးအဲ့ဒီလေသုံးဧကောရောမက်စိန်စိန်စီကိုထိုးပြီးတော့ပေးလိုက်တော့ရာကာလတန်ကြီးပေးမယ်လို့စကားလာနေအောင်ပြောခဲ့ပူတဲ့မက်စိန်စိန်ကတကယ်တမ်းလဲမြေတန်ဖိုးကိုတော့ခုနိုင်ပေးချေတော့ဒေါငွေရခမညာဘာမှတိတ်လဲမရလိုက်ပါဘူးငွေရှင်ဖြစ်တဲ့မက်စိန်စိန်ကိုတော့ဒေါငွေရခမညာပြောဖို့အင်အားမရှိရပဲလားမပြောချင်တာလားတော့မသိဘူးဒေါငွေရမက်စိန်စိန်ပေးတဲ့ငွေအနည်းငယ်နဲ့ကျေနပ်လိုက်ရှာတယ်အဲ့ဒီလေသုံးဧကောင်တော့မက်စိန်စိန်တို့လင်မယားရပြီဆိုရရစီးပွားရတည်ရအလားတိုးတက်လာခဲ့ရမလားသီးနာထွက်ကောင်တော့ဝင်ဝင်လဲကောင်းတာပေါ့ဒီကြားထဲမှာကိုတန်းထီးရတရုတ်ဖက်ဆက်ကုမ္ပဏီတစ်ခုနဲ့ပေါင်းပြီးတော့သခွားမွေးတွေမျိုးသစ်တွေကိုတော့စွန့်ဦးဆိုင်တယ်သခွားမျိုးသစ်ကအောင်မြင်တော့တရာသီးထဲနဲ့350ကျော်အသက်တင်အမျက်ကျန်နေသခွားမျိုးသစ်စိုက်ပျိုးတဲ့မြေရဒေါငွေရအပေါင်ဆုံးနဲ့လဲမြေသုံးဧကအဲ့ဒါကြောင့်မက်စိန်စိန်ကလက်မထောင်းနိုင်ခဲ့တာဒေါငွေရရဲ့လက်အသုံးဧကကြောင့်ဆိုရင်လည်းမှားမှမထင်ဘူးဒေါငွေရမျက်နှာလေးကညှိုးငယ်လို့ဒါပေမဲ့လေပြေလေးထိုးပြီးတော့တောင်းပန်ရှာရယ်တပြေမရောင်းရင်လည်းနှုတ်စီဘူးလေးလုံးလောက်တော့ရောင်းပါ၏အဖိန်းနေညနေစန်းထူပြန်ရောက်ရောက်ချင်းငါလာဆက်ပါမယ်အိမ်မှာချက်စရာဆန်ကိုတစ်စိမ်မှမရှိတော့လို့ပါစိန်စိန်ရယ်နော်စိန်စိန်လူရင်းနေပဲဟဲလောက်ပါမက်စိန်စိန်ကမျက်နှာရှစ်ခေါက်ချိုးနဲ့မပေးနိုင်ဘူးဒေါငွေရကျမလေစီးပွားရေးလုပ်နေရပါအားနာနေလို့မဖြစ်ဘူးလေကျမအပြက်ပြောမယ်နော်အရင်အကျွေးကိုတော့15,000ရှိတယ်လာပြီးဆက်ရင်လဲဆက်မဆက်လို့ရတော့လေထပ်ပြီးတော့လုံးဝမပေးနိုင်အောင်တခြားဆိုင်သွားပြီးတော့အကျွေးဝယ်ချင်ကဲတော့တော့ဒေါငွေရရေကျမလေစီးရင်လုပ်နေရခေါင်းကရှုပ်ရကြရရသွားပါတော့အဲ့လိုအထီးကိုတော့အနှင်ခဲရတယ်ဆိုတော့ဒေါငွေရလေထင်သာပုံမတူဘူးမက်စိန်စိန်ကအဲ့ဒီလိုလေးတမ်းမမနဲ့နှင်းလွတ်တော့ဒေါငွေရဝမ်းနေတာပေါ့ပြီးတော့မက်စိန်စိန်ကိုလေခက်စူးစူးတစ်ချက်ကြည့်ပြီးတော့လက်ညှိုးကောင်းကောင်းထိုးတယ်။အော်ဒီလူနဲ့ဒီလူအဲ့တလောက်ပြောဖို့တော့လိုးလို့လားစိန်စိန်ဒီမှာစိန်စိန်နှင်းကျွေးငါတေးရပါအောင်မယူပါဘူး။ငါတားလာရဲဆိုရင်ငါဆက်ဆက်ပြန်ပေးပါမယ်။အေးနှင်းကျွေးငါဆက်ပြီးပြီးဆိုရင်ငါအကျိုးနှင်းကျောင်းဆက်ဖို့ပြင်တာ။ဒေါငွေရအဲ့လိုပဲပြောပြီးတော့မြေပြင်ပေါ်ကိုချီတချက်ဆောင်လို့ထွေးကနေတတွေးတချက်ကိုမဲကရွဲကထွေးလိုက်ပြီးရနောက်တော့နောက်ကိုလုံးဝပြန်လဲမကြည့်ပဲထွက်သွားတယ်။မောက်လကောက်နန်းကတိဆွဲဆွဲငင်ငင်អော်လိုက်တဲ့မဆန်းဦးရဲ့အတန်ကိုကြားတော့နေ့လယ်10နာရီကျော်ပြီဆိုတာကတရွာလုံးသိရပေါ့။ဒီချိန်ကလေးတွေကစော်ကစားနေကြတဲ့အချိန်မဆန်းဝတ်တန်ကြားရနဲ့အမေရီစီကိုတန်းပြေတော့တာပဲ။ပြီးရတော့တယောက်တစ်ချက်ကိုင်းလို့မဆန်းဦးရဲ့မောက်လက်ဆောင်အိုးချတဲ့ကုတ်ကိုပင်အောင်မှာဝိုင်းအောင်လာကြတယ်။အုံချစ်ဖွေးဖွေးအပေါ်ရံကဖြူးလို့ထားတဲ့ကောက်ညင်နဲ့မောက်လက်ဆောင်ဖက်ကိုတော့ထညက်အညိုရောင်အေးအေးလေးနဲ့အာပါတရာတောက်တယ်။မဆန်းဦးရဲ့မောက်လက်ဆောင်အချိုရတပောင်းပူတော်မှာငိမ့်ညော့မယ်ထင်ပါတယ်။တပောင်းလာစမ်းဆိုတာကနေပူညာစမ်းမလား။နေလေနေခင်တိရက်ကပူရယ်ပူတော့ဒီလိုမောက်လက်ဆောင်အေးအေးလေးကိုကလေးတွေကအလွန်နစ်ချိုက်တယ်။ငွေတစ်ချက်နဲ့ဝမ်းအစာလည်းပြည်တာပေါ့လေမဆန်းဦးကတော့ဝဲသူမှန်သမျှမုတ်တေကိုပြင်ပေးနေရင်ကပြောင်မှုဖက်ကိုမင်းညိပြီးတော့ဖွာတော့တာပဲစေးလေးတစ်ဖွာနှစ်ဖွာလောက်ဖွာလိုက်ရမှသူ့ခမညာလည်းအမောပြေရဲ့ပုံသစ်ဆေးတော့ပြက်ပေါ်မှာမြေအိုးပြောင်ကိုတော့အဝက်ပက်လို့ရွက်လာရတော့မောမှာပေါ့ပြက်ပေါ်မှာကတော့ထညက်ရေအိုးအပြင်တော့အုံချစ်မုတ်လက်ဆောင်ဖက်အုံနိုကောက်ညင်နဲ့နန်းထောင်းကလည်းပါသေးလေးလံရှာမယ်မဆန်းဦးစီကိုကလေးတွေတင်ဝိုင်းအောင်လာကြတာမဟုတ်ဘူးသူနဲ့ပါတနာကြနေတဲ့မိန်းမတချို့ကလည်းရောက်ပြီးတော့စကားစမြည်ပြောတယ်ဟဲ့အေးတင့်မဆန်းစရဲ့ကုံစုံဆိုင်လေးတခိုးအဖောက်ခံရတဲ့တော့နေကြားပြီလားမဆန်းဦးလှမ်းမိလိုက်တော့အေးတင့်ဆိုတဲ့သူကအေးတော့တလုံးလျပဲသူ့လည်းကိုတန်းထီးမျိုးကအပြန်ထွက်လာကြည့်မောက်တာဘာကြာသေးလို့တော့အခုကုံစုံဆိုင်အဖောက်ခံရပြန်ပြီဒီမိန်းမတော်လေးအကူတူရဖီစီနေရဲ့တနေမြတ်တာရဲ့စူးကုန်မီနေမှာတလောလျာကိုတန်းတီတတဦးမြို့ကိုတော့လေယာသုံးစီးဝါနဲ့လိုအပ်တဲ့ဆက်ပစ္စည်းတချို့သွားဝယ်တယ်မြို့အပြန်စကားအင်းကုန်းအမော့မှာတော့ဝိတ်နဲ့ကားနဲ့မများတော့လန်ကြရကကားမောက်တယ်အဲ့ဒီတုန်းကသိန်းဆယ်ကြီးဆုံရှုံခဲ့ရတယ်လို့ပြောတန်ကြားတယ်အေးနော်စိန်စိန်တော့ကလေပတ်စံချမ်းသာလာတယ်ဆိုတော့လူချင်းတွေ့ရဆိုရင်တော့အထက်စီကသိပြောတာဤသူကြွေမကင်းတဲ့သူတွေရောတီးခံမှာပေါ့သူကတော့အနေသားကြီးလေညာပဲဟိသူနဲ့ခက်ကင်ကင်ပဲခင်းဆိုင်နိုင်မူဟုတ်ပါအေးညီတို့လည်းကြားကြမှာပေါ့ကိုရဲ့ကျေးဇူးရှင်ကိုတောင်မှအကျွေးမပေးလို့အိမ်ရိတ်လာမနှဲမနဲ့လို့နှင်နေတယ်ဒီမိန်းမလေးအောက်ခြေလွတ်တာများပြောမနေနဲ့ပြောကိုမပြောချင်
ငါပြန်လေဒီသတင်းကြားတော့လေဒေါငွေရရုတ်တိတ်တနာရာအမဆန်ကလည်းဒေါငွေရရိုးရိုးကုတ်ကုတ်နေတက်လို့နော်အရှင်ကပညာသေးလို့ပြောတဲ့ကြားဖို့ရယ်ဦးလေးဦးသိမ့်မောင်နဲ့ညာတော့ဒေါငွေရသူ့ပညာရယ်ကိုစကားအင်းမဲ့တော်ကြီးကိုလှူလိုက်တာရယ်အေးအဲ့ဒါငါလည်းကြားဖို့ရယ်ဦးသိမ့်မောင်နဲ့မညာခေရဒေါငွေရအပြိုဘဝဆိုတိတ်ထက်တာရယ်ဟေ့ပညာသေးချင်းချင်းတော့သူ့ကိုကြောက်ရတယ်လို့ပြောရယ်အေးနောက်တော့ဦးသိမ့်မောင်ကိုချက်လို့သူ့ရဲ့ပညာရယ်အကုန်လှူလိုက်တယ်လို့ပြောတာပဲဒေါငွေရများစိန်စိန်တို့စိန်စာများတိုက်လန့်သလားနော်အမလီအမဆန်းရဲ့ကြမ်းကြားလေကြာအမမပြောရတဲ့တော့မရှိခိုးနိုးမလဆုံယူဖြစ်နေပါဦးမယ်ကြီးတော်ငွေရလေအဲ့လိုလုပ်မယ်မထင်ဘူးပညာကုန်လှူထားတယ်မလားအထင်နဲ့ရတော့မယိုစစ်ပါနဲ့တော့ဟဲ့ပညာသေးဆိုတာအစွဲချိုးခံရတာတော့မှမန်းအကြံတော့ဟဲ့မဟုတ်ဘူးလို့ညီအစ်အတက်ပြောရဲ့လို့လားအိုအေးငါဖြစ်ကဒေါငွေရကလှုပ်တယ်ဆိုရင်တော့မှလက်ခုပ်တီးပြီးငါအားပေးလိုက်ချင်သေးတာဘယ်နဲ့တော့ဒင်းတို့လင်မယားလေရွာထဲမှာတထောင်ထောင်နဲ့မျက်စိစပမွေးစူးလာတာပေါ့လေဂျေဇုရှင်ကိုလည်းစော်ကားတယ်ဆိုမှတော့ဒင်းတို့ခုလိုဖြစ်တာနဲအောင်နဲသေးတယ်ရွာတွေကမဆိုင်ဆိုင်တို့လင်မယားအခုလိုဖြစ်တာကိုကြိတ်ပြီးတော့ကျေနပ်နေတဲ့သူတွေကလည်းရှိသေးတာတနာကြတဲ့သူတွေလည်းရှိပါတယ်ခတ်တာကမဆိုင်ဆိုင်အခုလိုဖြစ်တာတော့သူကမမ်းမချဘူးပတ်ဝန်းကျင်ပြစ်တယ်နေတခိုးခိုးလိုဆိုင်ဆိုင်တို့စီးပွားပြစ်မယ်လို့ထင်နေကြတာလားကြိတ်ပြီးတော့ဝမ်းသာနေကြတဲ့သူတွေသိအောင်လို့ပြောလာအောင်မယ်စိန်စိန်တော့ကလေတလောက်နေရာသွေးမပြတ်ပါဘူးဟေ့ရဲကိုပတ်စံပေးပြီးကိုတခိုးကိုအဖမ်းခိုင်းအောင်မှာကားမောက်တာလေကားသမားစောက်သုံးမှမကြတာအဲ့ဒါကြောင့်မောက်တာလေဘာဖြစ်တော့ငါးယောက်ကြာဘာမှမဖြစ်ရင်ပြီးရပဲပစ္စည်းဆိုတာလူမသေးသေးရပြန်ရှာလို့ရပါတယ်တော့ငါတို့ချမ်းသာတာအောင်မနာလို့လို့ကြွက်ရမှာစောက်သင်းတုံနေကြတဲ့ကောင်မတွေနင်တို့လည်းဆက်ပြီးမနာလို့ဖြစ်အောင်ငါကလေဒီထက်ပိုးပြီးချမ်းသာပြအောင်မှာဟေ့ချမ်းသာအောင်မှာဒီလိုပြောပြီးတော့မဆိုင်ဆိုင်ရလက်ကောက်တွေတဒောင်ဆက်လောက်ထိဝက်ပြပြီးတော့ငါးကြက်သားရွှေစွဲကျိုးယူထုတ်လို့စွဲပါလေရောပြီးတော့ရွာထဲကိုတော့မှလဲပြလိုက်သေးတယ်ကိုတန်းထင်ရတော့ကားမောက်တုံးကပုံးပယ်တန်ရလောက်ပဲရတယ်ဆိုတော့ရာတဲ့ကိုင်းနဲ့ဆင်းပြီပေါ့ကားကတော့ဗိုလ်ရုံပို့ထားတော့မယ်တော်တော်လေးပျက်စီးသွားတယ်လို့ပြောတယ်သိန်း20ကျော်ဖို့လောက်ပြုပြင်ရမယ်လို့ဆိုတယ်မဆိုင်ဆိုင်ရအသက်လိုတွေသာလူတွင်စင်လောက်ပြီးတော့အရွယ်တိုက်တာလူကွယ်ရာကြတော့ခုတလောသူတို့ဆုံးရှုံးရတာများတယ်ဆိုတော့ကူရာကဲရာရှာလို့နေရင်မိမတွေကအိမ်စည်းပွားရေးကြတယ်ဆိုရင်နှက်တို့ဘေးတင်တို့အားကိုရာပဲလေမဆိုင်ဆိုင်ကလည်းမိမပဲအရင်ကရိုးရာတော့မတင်ခဲ့ဘူးတဲ့မိမကအခုဆိုရင်အိမ်ပေါ်ထက်ကအုံပွဲငပြောပွဲတွေအပြည့်မိမနှက်ကတော်မိမရှာနှက်ကတော်တွေကလည်းသူ့ရဲ့အိမ်မှာခြေချင်းလိမ့်လို့နှက်ကတော်ကအိမ်တွင်အဖေကြီးတင်ဟဲ့ဆိုလို့အခုချက်ချင်းအိမ်တွင်ထပြီးတင်မာတော့တယ်နတ်ကတော်ဆိုတာက၆လဲစားတာပဲမြောက်လဲစားတာပဲမယုံကြည့်နေမစော်ကားနဲ့နတ်ဆိုတာကောင်းကျိုးကသာနှောက်နေနှောက်နေမှာစိုးကျိုးဆိုရင်တော့ဒင်းကနေနေအောင်ပေးလွယ်တယ်အေးသူ့ကိုယုံကြည်ကိုးကွယ်တဲ့သူကိုတော့လေနတ်ကစောင့်ရှောက်နိုင်တယ်ကွယ်ဘလို့စောင့်ရှောက်တဲ့လဲဆိုတာရှိပြီးသားစီးစဉ်ဥစ္စာကိုမလျော့ပါရလျောင်လို့ရှိနေတဲ့ဥစ္စာတဏ္ဍာရီတိုးပွားအောင်လို့ကူညီနိုင်တဲ့ပေါ့ကွယ်နတ်ကတော်ဆိုတာအဲ့လိုစကားကိုချုပ်ပြီးချီပြီးတုပ်ပြီးပြောရမလားအဲ့တော့မဆိုင်ဆိုင်ကရှိပြီးသားဥစ္စာမလျော့ပါရလျောင်လို့နတ်ကတော်နဲ့ပေါင်း39မင်းတော်နတ်အပေါင်းတို့ကိုတော့ဗောရိကအနေနဲ့အငားပင့်ရတာပေါ့တိုက်ဆိုင်တာပဲလားနတ်ကပဲတကယ်မရလားတော့မပြောနိုင်ဘူးအဲ့ဒီနောက်မဆိုင်ဆိုင်တို့အိမ်ကပါအနောက်ရှက်မှာတော့မကြားရပြန်ဘူးသူတို့အလူတော်မင်္ဂလာရက်ကလည်းတော်တော်လေးနီးလာပြန်ပါပြီတရက်မှာတော့မဆိုင်ဆိုင်ရသူ့ရဲ့သမီးအငယ်မှ၈နှစ်အရွယ်ထွေးစိန်လေးကိုခေါ်လို့တတက်ဦးမျိုးကိုဆိုင်ကနေသွားတယ်အလူမနီးလာပြီဆိုတော့အလူမဖြစ်တဲ့မဆိုင်ဆိုင်ရတတက်ဦးမျိုးကအမျိုးသမီးဝိအထယ်ချုပ်ဆိုင်ကိုမကြာခဏသွားတယ်ကိုတိုင်းပေးခြင်းလိုအပ်တဲ့ပုံစံပြသခြင်းအလူဝင်ရက်အလူကြီးနေမဲခဏိစရတဲ့၃ရက်အတွင်းဝတ်မဲ့အထည်တွေကိုသူ့အတွက်ရောသမီးငယ်အတွက်ပါအလှပဆုံးဖြစ်အောင်ချုပ်တယ်မတ်စိန်စိန်စီးလာတဲ့ဆိုင်ကရတရုတ်ဂျာလင်းစူပါကတ်အသွားတော်ကဆိုင်ကရဟုတ်တော့တော့မြို့ပေါ်ဈေးဝယ်တော့အကောင်းနေ့လည်းတစ်နာရီကျတော့ဈေးဝယ်လုံးဝပြီးပြီနှစ်နာရီခွဲလောက်မှဆက်ချုပ်ဆိုင်ရနေအလူဝင်အတွက်အင်းကြီးတွေဝင်အပ်ပြီးတော့အပြန်တော့ဆိုင်ကရလုံးဝဆက်နိုးလို့မရတော့ပါဘူးဂျာနဲ့အနီးနာဆိုင်ကရဝက်ရှော့ကိုတွန်းသွားပြီးတော့ပြင်နေဝက်ရှော့ဆရာကတော့ဟိုနိုင်တီနိုင်နိုင်ပြီးတော့ကြည့်တယ်ဆိုင်ကရဖွတ်ချက်ဖွတ်ချက်နှိုးလိုက်စက်ကတေးသွားလိုက်အမပလက်လဲရမှာကာပရိုက်တာလဲကြီးရစီရမယ်အဲ့ဒါမှမရအောင်ဆိုရင်တော့ဝါယာရင်းဆရာကိုပြကြည့်မှဖြစ်မှာဗျနည်းနည်းတော့ကြမယ်ထိုင်ဆောင်မအောင်လားကိုကလည်းမပြန်တက်စီးပဲစီးတတ်တာလေ
အရောဝဲရှောဆရာပြောတဲ့အတိုင်းပဲ timing စောင့်ရုံပေါ့ယောက်ျားရောဖုန်းဆက်ထားသေးတယ်ဆိုင်ကယ်ပြင်နေလို့နည်းနည်းတော့ကြမယ်လို့ဝဲရှောဆရာခမန်းတယ်လို့ပဲသူနဲ့တင်မပြီးဝါယာရင်းဆရာခေါ်ပြတော့မီးထုပ်ဆိုလာပါလာလဲရမှာတဲ့ဒါနဲ့တခါတန်လိုက်အောင်ဘတ်ချန်းကိုတခါဖွင့်ပြီးရတော့မီးထုပ်ဆိုတော့လဲရပြန်တယ်အချိန်ကတော့တနာရီပြီးတနာရီကြာတယ်အားလုံးပြင်ပြီးသွားတော့ညနေ9နာရီထိုးပြီးရွာရောက်ဖို့နာရီဝက်45မိနစ်လောက်မောင်းရအောင်မယ်ဒါနဲ့မဆိုင်ဆိုင်တို့တာမရဝက်ရှော့လက်ခရှင်းပြန်တော့ခက်မြမြမောင်းနေစောင်းဝင်ပြီးဆိုတော့နေရာကျပြန်ပြီးရွာမရောက်ခင်မှာမှောင်ပြီးမှောင်နေဆိုပေမဲ့ကြောက်စရာတော့မရှိပါဘူးဒီလန်ခီကသွားနေကြလန်ခီပဲမလားဆိုင်ကမောင်းနေရနောက်တဲ့ကေရီယာပေါ်မှာခွာထိုင်လိုက်တော့သမီးငယ်ကိုသမီးထွေးလေအိမ်ကမနေနဲ့အောင်နော်ရှေ့ရနေလိုက်ဆိုတော့လည်းမလိုက်ဘူးလိမ့်မကြောင်မိခေါင်တေချာဖတ်ထောင်လမ်းမှာအဲ့လိုမကြခဏတတိပီးတယ်ကလေးကအိမ်ငိုက်ပြီးတော့ပြုတ်ကျရင်အခက်ပဲစကားရင်အတက်လေရောက်ရောတတိနဲ့မောင်းလာတယ်ဒီအတက်ကအတက်ငယ်မှတ်တယ်ဒီစကားရင်ရဲ့အတက်ကကိုတန်းထီကောင်းမောက်ထားတဲ့နေရာရွာနဲ့တတဦးမျိုးသားကားလမ်းမကြီးကိုတော့စကားရင်ကန့်မောက်လမ်းကနေဖြတ်ရတယ်စကားရင်ကအတော်တန်ကြီးတဲ့ရေဝင်အင်းကြီးပါအင်းရဲ့ပပလေတားပေါင်းနေဖို့ထားတယ်အဲ့ဒီအင်းနာမည်ကိုအစွဲပြုလို့သူတို့ရွာနာမည်ကိုလည်းစကားအင်းရွာလို့ပဲခေါ်ကြတာပါစကားအင်းကတော့ပကံခေအနောယထာမင်းလက်ထက်ကတည်းကဆယ်ယူခဲ့တဲ့အင်းကြီးရှေးရခင်တော့အဲ့ဒီဒေသရဲ့အနေတဝိုက်တောက်ရီသုံးရီဖူးလုံးနေအောင်စနစ်တကျဆယ်ခဲ့ခြင်းဖြစ်ပါတယ်ဒီဒေသကစနစ်တကျဆယ်ခဲ့ခြင်းမှာအဲ့ဒီဒေသကတော့ပကံခေကပြည့်စပ္ပစီပါလဲတွင်ကိုခင်ရိုင်းလို့သတ်မှတ်ခေါ်ဆိုတယ်စကအင်းအဆက်မှာတော့တက်သားနဲ့စောင့်လုပ်ထားတဲ့စကအင်းမေတော်ကြီးနဲ့နန်းရှိတယ်။အနီးနာတဝိုင်ရွာတွေမှာလည်းကိုးစားကြတယ်။ကံပေါင်မှာတော့စီသွဲတန်းလို့စိုက်ထားတဲ့ခရီးပင်ရှိတယ်။တချို့ကတော်တော်လေးကြီးနေပြီးမဆိုင်ဆိုင်ဆိုင်ကယ်ရဲ့ရှေ့မျိုးထွန်းပြီးတော့ခက်ဖြည်းဖြည်းမောင်းနေ။ခရီးပင်အထက်ကငှက်တချို့ကအုပ်လိုက်ထပြန်နေ။ရုတ်တရက်ကြီးဆိုတော့အတောင်ခက်တန်ကတပြောင်းပြောင်းမဆိုင်ဆိုင်အတွက်ရှင်းဖို့စရာကောင်းနေ။မဆင်စင်ခင်ဗျာမော်လို့တော့မှကြိလိုက်သေးတာခရပင်တက်အောင်ဖြတ်တော့ဟမ်ဟုတ်ရှည်ရလူလားဆိုင်ကမီးအောင်နဲ့တွေ့ရတဲ့ခရပင်နှစ်ပင်ကြားထဲမှာလူတရာငုတ်တုတ်ကြီးချိုင်းလို့တိတ်တော်မသေးကွဲဘူးရိုးတိုးရိတ်တိတ်ပဲတွေ့တယ်အဲ့တော့အင်းပေါင်ပေါ်ဘာလာလုတာပါလဲမိုးတိုးမောင်တောင်ထဲမှာတယောက်တည်းငုတ်တုတ်ကြီးစိတ်ထဲမှာဇနိုးဇနောက်နေဖြစ်လို့ဆိုင်ကဘရိတ်ကိုနဲလို့ခစ်တာရက်တယ်ငုတ်တုတ်ထိုင်တဲ့သူဟာထိုင်မြဲထိုင်နေဆိုင်ကယ်ရက်လိုက်တယ်ဆိုတော့အနောက်ကထွေးစိန်တွေကမမေဘာဖြစ်လို့ရက်လိုက်တာလဲသမီးဘိုက်စားတယ်အေအိုမြမြမောင်းပါအော်အေးသမီးသွားတာပေါ့အိုးသူ့မှသူငုတ်တုတ်ပဲထိုင်နိုင်ခြေစင်းပဲထိုင်နိုင်လေငါနဲ့ဘာဆိုင်တာမှတ်လို့ကိုယ်လံကိုဆက်ပြီးသွားတာပဲကောင်းပါတယ်မဆိုင်စိန်ကအဲ့ဒီလိုတွေးမိရဲ့ပုံပဲဆိုင်ကယ်ကိုလီဘာတင်ပြီးတော့စထွက်တယ်အဲ့တော့မီးရောင်နဲ့မြင်တွေ့နေရတဲ့ငုတ်တုတ်ကြီးကမတ်တက်ကြီးထလို့အဲ့တော့မိမကြီးတယောက်မှမဆင်စင်အဲ့ဒီတော့မှတတိထားမိတာအဲ့ဒီမိမကမဆင်စင်ကိုကြောပေးပြီးတော့ရွာဘက်ကိုဦးတည်ပြီးရှောက်တယ်။မကြခင်မှာတော့မဆင်စင်ကအဲ့ဒီမိမကြီးအနားကိုရောက်လာပြီ။အဲ့ဒီမိမကြီးကတချမ်းမှနောက်ကိုလည်းမကြည့်ဘူး။သူ့လမ်းကိုပဲသူတွင်းတွင်းရှောက်တယ်။အဲ့ဒီမိမကြီးကိုဖြတ်ကျော်တော့အမလေးနန်လိုက်တာဘာနိုင်လဲ။တိတိတတမဆင်စင်ရဲ့နှာခေါင်းထဲမှာတော့အပုပ်နှံ့ကြီးကဝင်လာတယ်။ဆိုင်ကယ်နောက်ကနေအထွေးလေးကမမေးဘာနိုင်လဲ။နန်းလိုက်တာအဲ့ဒီလိုအတန်ထွက်ပြီးမေးတယ်မဆိုင်ဆိုင်မသိနိုင်မသိပါတာနဲ့အဲ့ဒီမိန်းမကြီးကိုကြည့်ရောဟမ်အမလေးဘာကြီးလဲမိန်းမကြီးရဲ့မျက်နှာကြောက်စရာအလွန်ကောင်းတာအရိုးပေါ်အေးတင်ယုံပိန်ခြောက်ကပ်လို့မျက်တွင်းရလဲဟောက်ပတ်မျက်လုံးကြီးရလဲပြိုးထွက်လို့တော်တော်ရုပ်ဆိုးတာဒီလောက်တောင်းမှပိန်လီခြောက်ကပ်လာတဲ့အရေးပြားတွေပေါ်နေပြီးတော့ဇရာအေးကြောင်းနေရာတွန့်လိန်ရှုပ်ထွေးနေတဲ့မိန်းမကြီးတခါမှသူမတွေ့ဘူးဘူးဆိုင်ကယ်တို့ပြေးပြေးမောင်းရရအဲ့ဒီမိမောင်ကြော်တော့နောက်ကထိုင်ပြီးတော့လိုက်ပါလာတဲ့အထွေးလေးစီရစူးစူးဝါအော်တန်ကြတယ်မမေရေးကဲပါအောင်မဆင်စင်ရဆိုင်ကယ်ကိုကမန်းကရန်ရက်တယ်မရက်လို့မဖြစ်ဘူးလေသူ့ရဲ့သမီးကိုအဲ့ဒီမိမကြီးကဆိုင်ကယ်ဘဝကနေအတင်းဆွဲချလိုက်တာကိုခံရတယ်မလားရှင့်ရှင့်သာဘာလောက်တာလဲကျမသမီးကိုရှင့်ဘာလောက်တာလဲအခုလောအထွေးလေးရဲ့သဘင်တွေကိုအဲ့ဒီမိမကြီးကလက်တစ်ဖက်နဲ့ကားမီတရုတ်တိုက်ဆွဲခေါ်နေတာအထွေးလေးကနာလုံးလုံးမဲမဲရေးမဲမဲရေးရေးနဲ့အဆက်မပြတ်ငိုတယ်မဆိုင်ဆိုင်ကအဲ့ဒီမိန်းမကြီးကိုပြေးပြီးတော့၎င်းရဲ့လက်နဲ့အတင်းဆွဲဖယ်တယ်
အဲ့ဒီမိမရဲ့ပိန်လီသေးကွေးနေရလက်ချောင်းတွေကိုတော့မိမိရရစောက်ကမရဲ့ဇပင်ပဝနဲ့အတင်းဆွဲဖဲ့ပေမဲ့အဲ့ဒီလက်ချောင်းလေးတွေကအင်မတန်မှမြေးတာရှင်ဘသူလဲဖကိစ္စလဲကျမရဲ့တမျိုးအခုလို့ရှင်ဘာဖြစ်လို့လောက်တာလဲနေအောင်မုန်းလို့အဲ့ဒီမိမကြီးကစူးစူးဆာဆာကြီးမဆိုင်ဆိုင်အောင်ကြည့်ပြီးတခေါင်းနဲ့ပြောတယ်သူမနဲ့တခါမှလည်းမြင်ဖို့တွေ့ဖို့ခြင်းမရှိရဲ့အဲ့ဒီမိမကြီးကမုန်းတည့်ရဲ့လို့ဆိုတော့မဆိုင်ဆိုင်အံ့ဩသွားတာဒါနဲ့အထွေးလေးရဲ့သဘင်စူးစီးခြင်းကိုတော့လွတ်မပေးရဲ့အဲ့ဒီမိမကြီးရဲ့လက်ကိုမဆိုင်ဆိုင်ကုန်းကိုက်တယ်မဆိုင်ဆိုင်ကိုက်လိုက်တော့အဲ့ဒီမိမရဲ့လက်ပဲဒါပေမဲ့အမလေးနှာလိုက်တာမေးရဲ့သိပါပြီအော်လိုက်တဲ့အတန်ကမိမကြီးထံကမဟုတ်ပဲနဲ့စိမ့်စိမ့်ရဲ့တမီးစီကမဆိုင်ဆိုင်ကိုက်တဲ့နေရာကနေလွတ်ပေးလိုက်တော့သူမပစက်တဲ့မှာသဘင်တချို့ပါတယ်သူကိုက်တာမိမကြီးရဲ့လက်ပြမဟုတ်ပဲနဲ့အထွေးလေးရဲ့ကောင်ဖြတ်နေတာမိမကြီးကဘလို့ပညာရည်နဲ့သူမတို့လှည့်စားတာလည်းမသိဘူးအထွေးလေးရဲ့ဥကောင်ကအကွဲလိုက်ကြည့်အရာကြီးဖျက်လို့သွေးတွေကဆွလို့အထွေးလေးကနာကျင်စွာငိုတယ်မဆိုင်ဆိုင်ကမိမကြီးကိုတအံ့တအော်မှုတ်ကြည့်တယ်အခုသူတွေ့နေရတဲ့မိမကြီးကတာမှန်မဟုတ်တာတော့သူသိပြီကြောက်ရွံ့ထိတ်လန့်တဲ့စိတ်တွေနဲ့အထွေးလေးကိုသူပွေဖတ်ထားတယ်မိမကြီးကမဆိုင်ဆိုင်ကိုလှောင်ရည်ရဲ့ပုံနဲ့နေ့ုံနေ့အိမ်မှာလုံမရရင်အပြစ်မှာလုံမယ်အခုနင်ပါတက်နိုင်လေအဲ့ဒီမိမရဲ့သဘောကျစွာနဲ့ရှိတယ်မဆိုင်ဆိုင်ပစက်ကရှင့်ရှင့်စပေါ့လှုပ်ချင်လှုပ်ပါကျမတမျိုးချမ်းသာပေးပါဟဲ့အခုမှနေ့ပစက်ကတောင်းပန်တန်ထွက်သလားညီရတောင်းပန်တယ်လို့ဆိုသက်တာပဲကိုဒီမှာချင်းသီးပင်ကတော့ချင်းသီးပဲသီးမှာဘယ်အချိုသီးသီးမလဲနေသမီးလည်းနဲ့လိုပဲနေမှာပေါ့ရုပ်ကလေးကတနာကမနဲ့နေလို့အရုပ်တမာမလေးပဲဖြစ်မှာပေါ့စစောရီယာရှင်းထားတာအကောင်းဆုံးပဲအဲ့ဒီမိမကြီးရဲ့ပါဇက်ကဘာတွေရွမမသိဘူးမဆိုင်ဆိုင်မျက်လုံးတွေကမိန်မောနေတဲ့သူလိုဖြစ်လာတယ်တစုံတစ်ခုသောအရာကမဆိုင်ဆိုင်ရဲ့စိတ်ကိုညှို့ငင်ပြီးတော့ဖန်ဆားနေရဲ့ပုံအဲ့ဒီအရာကခိုင်းနာကိုတော့ပင်ကိုစိတ်ကထိန်ကျုံမဲ့စွာနဲ့လှုပ်ရှားမိတယ်မဆိုင်ဆိုင်ရဲ့လက်နှစ်ဖက်ကအထွေးလေးရဲ့ကိုယ်ကိုပွေ့ဖက်နေရကအထွေးလေးရဲ့လယ်မျိုးစီကိုတရွရွတက်တယ်မဆိုင်ဆိုင်ကသူမလက်ကိုသူမကြည့်လို့အံ့ဩတယ်သူမလက်ကတခြားလူလက်ပမာသမီးငယ်အထွေးလေးရဲ့လယ်မျိုးကိုတင်းတင်းကျဉ်ကျဉ်ဆုပ်ကန်နေတာအထွေးလေးကအသက်ရှူဝါကျက်တဲ့ပုံပဲခြေရည်လက်တွေအတင်းရုန်းကန်နေရှာတယ်မျက်လုံးကအစမတန်ပြူးလို့အတော့ဆိုင်ကယ်ဆက်တန်တချို့ကကြဲလောင်စွာနဲ့ကြားတယ်မိမကြီးကတောက်တစ်ဆက်ပြင်းစွာခောက်ပြီးတော့ခရီးပင်ကြီးအောက်ကမောင်းရိပ်ထဲပြေးဝင်ပြီးတော့ပျောက်သွားတယ်မဆိုင်ဆိုင်ကအထွေးလေးရဲ့လယ်ပယ်ကိုညှက်နေမြဲပဲကြံ့နေခဲ့ရပါအထွေးလေးကအသက်ရှူမရတော့တဲ့ပုံတတိလက်သွားတယ်ဆိုင်ကနစီကမဆိုင်ဆိုင်နားကိုထိုးရက်ပြီးတော့လူတစ်ယောက်ကအရင်ပြေးစင်းနေအဲ့ဒါဆိုင်ဆိုင်တို့တာမီဖြစ်ဖြစ်တဲ့ပုံကိုတော့အတိအကျကိုတွေ့ရတော့တာပေါ့ဟာဆိုင်ဆိုင်နင်ကတမျိုးဘာလုပ်တာလဲကဲဟာအဲ့ဒီလူကပြောပြောဆိုဆိုနဲ့စိမ့်စိမ့်ကိုသူ့ရဲ့လက်နဲ့အားပါပါရိုက်ချလိုက်တာဆိုင်ကယ်ပေါ်ကအရင်ဦးစွာဆန်းလာတာစိမ့်စိမ့်ရဲ့ယောက်ျားကိုတန်းထင်းသူ့နောက်ကလူ၃ယောက်ကအနားကိုကူညီဖို့ရောက်တယ်ကိုတန်းတရာမဆိုင်ဆိုင်ကိုသူ့ရဲ့လက်ကြီးနဲ့ခက်ပြင်းပြင်းရှိုင်းလိုက်တော့စိမ့်စိမ့်ကလဲသွားတယ်အရောမှသမီးငယ်အထွေးလေးကိုပြေးပွင်လို့အထွေးလေးကကိုတန်းထင်းလက်ပေါ်မှာပျော့ခွေလို့မဆိုင်ဆိုင်ကကိုတန်းထင်းရိုက်လိုက်တော့မှအသိကတ်တဲ့ပုံသူမဘာလုပ်မိမှန်းမသိဘူးဟမ်ကျမသမီးလေးဘာဖြစ်တာလဲကိုတန်းထင်းဟဲ့နေမင်းငါသမီးကိုလဲပေးညက်တက်နေရလေအခုမှဘာလို့ရူးချင်ဟန်ဆောင်နေရတာတော့ငါသမီးသားတခုခုဖြစ်ကြည်စမ်းနေုံငါအရှင်မထောင်းတော့စိမ့်စိမ့်ကိုတန်းထင်းကမိန်းမနဲ့သမီးအိမ်ပြန်နောက်ကျလို့အသိမိတ်ဆွေတွေနဲ့လိုက်လာခဲ့တာပါအဲ့ဒီမှာတော့စိမ့်စိမ့်ကအထွေးလေးကိုလဲပညက်နေအောင်သူတွေ့တယ်မစိမ့်စိမ့်ကတတိယသွားတဲ့ပုံနဲ့ခုနကျမသမီးကိုဆွဲချသွားတဲ့မိန်းမရောရှင်တို့မတွေ့လာဘူးလားဘာမိန်းမရဟုတ်လားဘလို့ပုံစံလဲငါမမြင်ဘူးမျက်နှာအရိုးပေါ်အရေးတင်းပိန်လီနေရပဲမျက်တွင်းနေရလဲဟောက်ပန်နေရှင်အဲ့ဒီမိန်းမရောသိလားမဆိုင်ဆိုင်ရဲ့မိကောင်ကကိုတန်းထရဲ့အရှိုက်ကိုတက်တက်မှန်သွားတယ်။ဘာဖြစ်လို့လဲဆိုတော့သူကောင်းမမောက်ခင်ကမနစ်ပိုင်လိုကအဲ့ဒီမိန်းမကိုသူတွေ့တယ်။ကိုတန်းထရမဆိုင်ဆိုင်မေးတော့မဖြေဘဲနဲ့ကလေးကိုချီတယ်။ကေလာသွားမယ်။ကလေးကိုစေခန့်ပြရအောင်။ကလေးကအသက်တော်ရှူသေးတယ်။ဒါပေမဲ့တတိမရသေးဘူး။ကိုတန်းထရလောဆော်ရင်နဲ့ဆိုင်ကနဲ့ထွက်လာခဲ့ကြပါတယ်။သူတို့ထွက်သွားပြီးတော့မှခရီးပင်ကြီးပေါ်ကငါဆိုထိုးတန်ကြီးရထိတ်လန့်ပွေရမတ်တတီစရာကြီးထွက်ပေါ်လာတယ်။ဒေါက်တာမမောင်စီကိုရောက်တော့ကလေးရတတိယပြီ။ဒါပေမဲ့ကြောင်စီစီရဲ့သူ့မယိုးလဲကြောက်နေရဲ့ပုံမထွေးလေးရမဆိုင်ဆိုင်ကိုလုံးဝအကက်မခံဘူး။
ခမရတို့တမရတော်တော်ကြောက်နေရှာတာစိတ်လှုပ်ရှားစရာထိတ်လန့်စရာတွေ့ရပုံပဲလောလောဆယ်တော့သူစကားပြောနိုင်အောင်မမဟုတ်ဘူးတပြေးပြေးချင်းတော့ပြန်ပြောလာနိုင်ပါပါကိုကျမတို့နေပါပြီဆရာရေစကားဘလောက်ကြာတော့မှပြန်ပြီးပြောနိုင်ပါလဲမကြခင်မှာကျမတို့အလှရှိလို့ပါဒါကတော့တက်အမပြောနိုင်မဆိုင်ဆိုင်တချို့ကလေးတွေက3လရက်ပြန်ပြီးတော့ပြောနိုင်တယ်တချို့ကြတော့လေတစ်နှစ်တန်သေးနှစ်နှစ်တန်သေးတော့ကြာတက်ပါတယ်သူ့ရဲ့လေပင်ရောအညစ်ခံရတော့အတန်ထွက်တဲ့အင်ကောင်ထိခိုက်သွားစေနိုင်တယ်ဒါတွေကတော့တေချာစမ်းသပ်စစ်ဆေးရပါအောင်မယ်ဒါတော့ဒေါက်တာမမောင်အကြံပေးရဲ့အတိုင်းဒီရက်ထဲမှာစောင့်ကြည့်ဖို့သူတို့တွေဒါပဲတက်နိုင်တော့တာပေါ့စေခန့်အိမ်ပြန်တော့ကိုတန်းထရငါကားမောင်တော်ကဘသူမှငါမပြောပြခဲ့ဘူးစင်စင်ငါပြောရင်လေစင်ချေဖြစ်မယ်ဆိုတာကိုငါစိုးရကြမို့ပါငါတို့ကဂုံးရဲ့အတက်မှာအရှိန်လေးနဲ့ပြေးတက်နေတော့ခုနတွေ့ရတဲ့နေတွေ့ခဲ့တဲ့မိန်းမရကားအရှိတက်တဲ့ဘွားကနေပေါ်လာတာဟာတိုက်မိမှာဆိုတာနဲ့ငါအရှိန်ကိုထိန်းပြီးတော့ဘရိတ်ကိုအုပ်တော့ကားရုတ်တရက်ကြီးဆက်တည်သွားတယ်အဲ့ဒါနဲ့ကားကနောက်ပြန်လှမ်းပြီးမောက်တာအဲ့ဒီမိန်းမယုံကကောင်းကောင်းမြန်လိုက်တယ်မျက်နှာပေါ်မှာအရေးကြောင်နဲ့အများကြီးပဲလေမျက်လုံးကပြူပြူမျက်တွင်ဟောက်ပတ်ကြီးနဲ့ရုတ်တရက်ဆိုရင်တော့တွေ့ရနဲ့လန့်စရာကြီးလူလို့တောင်မှပြောလို့မရဘူးလေဒီကနေ့မင်းရအိမ်ပြန်နောက်ကျတယ်ဆိုတော့ငါအဲ့ဒီမိန်းမရတွေးမိပြီးတော့လိုက်လာတာကိုတန်းထေးပြောတော့မဆိုင်ဆိုင်ကစဉ်းစားတယ်အဲ့ဒီမိန်းမရသူတို့လည်းမရဒုက္ခပေးနေတာတခြားရွာသားတွေ၆လန့်ချင်းမရှိဘဲနဲ့သူတို့ကိုပဲ၆လန့်နေတာပြီးတော့အရင်ကလည်းဒီနေရာမှာတရေ၆တဲလို့လည်းမကြားဘူးဘူးမဆိုင်ဆိုင်စဉ်းစားနေရင်ကအဲ့ဒီမိန်းမရပြောတာကိုအလေးနဲ့တွေးတယ်နေ့အိမ်မှာလုံလုံမရရင်ရတဲ့နေရာမှာလုံမယ်လို့အဲ့ဒီမိန်းမရပြောခဲ့တယ်ဒီစကားတိုင်းဆိုရင်တော့ဒီမိန်းမရသူတို့မိသားစုရေရှည်တိုက်မှာအိမ်မှာလုံလို့မရဘူးဆိုတော့မဆိုင်ဆိုင်ကနှက်ကတော်အကြံပေးတယ်လို့အိမ်တွင်းအဖေကြီးတင်ပြီးတော့အုံဆွဲတယ်ဒါကြောင့်နေမှာမဆိုင်ဆိုင်စိတ်ထဲမှာတော့ဒူလို့ဒူလို့နဲ့တန်တရားရဝင်လို့ကိုတန်းထိန်ကျမတို့အခုလိုပြဿနာတစ်ခုပြီးတစ်ခုတက်နေရဒေါ်ငွေရနဲ့များဆိုင်မလားငါပြောတာပဲဆိုင်ဆိုင်ရဲ့ဒေါ်ငွေရောက်နေရလေနှင်ထုတ်တော့နင်းလွန်နေဆိုတာဟုတ်တော့ဟုတ်ပါရဲ့ဒီကိစ္စမှာသူလွန်တာရွာရဲကပြောနေကြတယ်လို့လေဒေါ်ငွေရကြီးကပညာသိများဖြစ်နေမလားတော့အမလီအဲ့ဒါဆိုရင်တော့ तू ကကျမတို့တမိသားစုလုံးကိုအညှို့ထားတော့မှာဖယားဖယားကျမဘလို့လောက်ရမှာလဲကိုတန်းထည့်ရဲ့ခေပင်တန်းတော့ကတွေးခဲ့ရမိမရကြောက်စရာကြီးအေးငါလည်းအဲ့ဒါကိုစိတ်ပူတာ तू ကငါတို့အလူဖြတ်မဲ့သဘောပဲအတော့ငါတို့လင်မယာဒေါ်ငွေရကြီးနဲ့အောင်တွားပြီးတောင်းပန်ရတာပေါ့သူ့ရဲ့လေသုံးဧကဝယ်တော့ကလည်းငါတို့အစမတန်ဈေးနှိမ်ထားရမှတ်လားတကယ်ဆိုရင်ငါတို့နှစ်ဧကဝယ်ပေးပြီးတော့တေကအလကားရတာပဲလေဒါလည်းနေအသိဆုံးပဲငါတို့အဲ့ဒီလေတွေဝယ်ပြီးတော့မှစီးပွားရဖြတ်လိုက်တာလည်းပြောမနေနဲ့တကယ်ဆိုရင် तू ကကျေးဇူးရှိရပြောပါမှာအဲ့ဒါဆိုရှင်ဘလို့ဖြစ်စေချင်တော့ကျမတို့ဘလို့တောင်းပန်ရမှာလဲကိုတန်းထရာတခုခုအပြီးတိုင်ဆုံးဖြစ်တယ် तू နဲ့ငါတို့အယောင်ဝက်လောက်တော့ဝါနေပြောဖို့ရလေနောက်ထပ်တနေ့နှစ်နှစ်နေဒေါ်ငွေရလိုချင်ရင်လေတဧကောက်ပြန်ပေးပါမယ်ကျန်တဲ့အတိုးကိုလည်းမဆက်ပါနဲ့တော့ဆိုနေအတိုးပေါ်မှာအတိုးဆင်ပြီးတော့မတရားယူခဲ့လို့သူ့ရဲ့လေတဧကောက်ငါတို့လက်ထဲကို तू ထိုးထည့်လိုက်ရတာအဲ့ဒါဆိုရင် तू ကိုပြန်ပေးလိုက်ရုံပဲဒါဆိုရင် तू ကျိန်နဲ့မှာပါမစိန်စိန်ရနှမျိုးတလို့ရှိပေမဲ့ကိုတန်းထေးပြောတာမှန်နေဒါနဲ့ तू ခေါင်းညိတ်လိုက်တယ်နောက်ဆုံးသူတို့လင်မယားကရွာရဲကလူရိုသေးရှင်ရိုသေးဖြစ်တဲ့ဘိုးလေးဦးမြင့်ကိုခေါ်ပြီးတော့မှဒေါ်ငွေရအိမ်ကိုတောင်းပန်ဖို့ထွက်လာပါတယ်မန်းငွေဟဲ့မန်းငွေငါလာတာပါဟဲ့အိမ်ထဲမှာရှိလားတကားဝင်ပေးပါအဲ့ဒီမှာတော့ပရင်ပေါက်ကပိတ်လို့ထားပြီးတော့အိမ်ထဲကတန်ထွက်တယ်ဘိုးလေးမျက်နှာချက်နဲ့ဝင်ခဲ့ဟိုလင်များတော့လောဘငါ့ချက်နဲ့ဝင်မလာစေနဲ့ငါခွင့်ပြုချက်မရပဲဝင်လာတယ်ဆိုရင်တော့နင်တို့ထိုင်နေနင်တို့ကံမဲနော်ဒေါ်ငွေရအိမ်ထဲကမထွက်ဘူးအထက်ကလှမ်းအော်တာပါကိုတန်းထိန်နဲ့မဆိုင်ဆိုင်တို့ကအတန်ကြာတာနဲ့ကိုမျက်နှာတွေပြန်လို့ဘိုးလေးဦးမြင့်ကိုပဲအာကိုတကြီးကြည့်တယ်ဘိုးလေးဦးမြင့်ကဘာမှမပူနဲ့ငါကြည့်ပြီးလှုပ်ပေးပါမယ်ဆိုတဲ့မျက်နှာပေးနဲ့ဟဲ့မင်းငွေနင်ဘလို့စကားမျိုးပြောလိုက်တာလဲငါတယောက်လုံးမရအောင်နေရလေရိုင်းလိုက်တာဘိုးလေးဦးမြင့်ရဲ့အတန်ကတော်တော်မာတယ်အတော့တဲတကားပွင့်လာပြီဒေါ်ငွေရထွက်တယ်ကိုတန်းထိန်ရောမဆိုင်ဆိုင်မှာဒေါ်ငွေရောက်ကြည့်ပြီးတော့ထိတ်လန့်အံ့ဩတယ်ဒေါ်ငွေရအရင်နဲ့လုံးဝမတူပိန်နေနေရမျက်နှာလည်းရှည်ရင်ဆွဲထပ်ပူဦးသွားတယ်မဖိမသိမဲ့ထားတဲ့စပင်တွေကလည်းအပြူတဝက်အနက်တဝက်အထူးခြားစွာမျက်ကွင်းနေရညိုမယ်လို့ဓမိန်ရင်ရှားနဲ့ထွက်လာပြီးတော့ပကုန်းနှစ်ဖက်ကအနားတွေမှာလည်းပြီးစုပ်ပြီးနိုင်တဲနေတယ်
ကြည်ရတာအော်နှလုံးသားစရာကြောရင်မှလည်းအနာရင်နဲ့ကျုပ်ဘုံမျိုးမဆိုင်ဝတ်မအောင်တော့ဒီလင်မြောက်ကျုပ်ကမုန်းလွန်းလို့ပါမဆိုင်စိန်ဥရအသေးရပြောင်းဆန်သလားကိုမှတ်ရတာဒီလင်မယားကိုမုန်းလွန်းလို့ပါဆိုတဲ့စကားတန်ကသူမင်းညာတော်ကတွေ့ကြုံခဲ့ရတဲ့ခရီးပင်တန်းကမိမအသက်နဲ့တစ်ထက်သေးပဲကဲမတ်ငွေငါလည်းနှင်းစီော်ပြင်းပြင်းအလဲလာတာမဟုတ်ပါဘူးကိုယ့်ရဲ့တရွာရဲသားတွေမဖြစ်တဲ့နာမဖြစ်ရအောင်ငါအကြောင်းဝင်ပြီးတော့ညှိနှိုင်းပေးရပါနေရဲ့အကြောင်းလဲငါသိတယ်လို့ငါအကြောင်းလဲနင်သိရပဲလေငါဘယ်တော့ငါမှမတရားတဲ့ဘက်ကနေမရက်တည်ဘူးအဲ့ဒီတော့နင့်စံနေကိုငါတို့ဝင်ခဲ့ပါမယ်ဒီလင်မြောက်နေအနေမပြုတ်ပါနဲ့ဟာသူတို့ကလည်းနင့်ကိုလာတောင်းပန်တာပါအဲ့ဒါဆိုရင်လဲဝင်ခဲ့တော့တကားပိတ်မထားဘူးချန်တကားတော့သူ့လိုလိုပဲပွင့်သွားတယ်ကိုတန်းထေးတို့လင်မြောက်ချန်ထဲမှာဝင်ရောက်ကောင်းနိုးနဲ့တွန်းဆုံတွန်းဆုံကဲလာကြလာကြနင်တို့မန့်ငွေရဘာမှမလုပ်ဘူးစိတ်မပူနဲ့အတော့သူတို့လင်မယားမဝဲမရဲနဲ့ဝင်လာခဲ့ကြတယ်မဲစိန်နင့်ကောင်းဘွားကတော့ဝယ်ဒီနာလာချားကွဲ့ဟိုမောင်တန့်ထိန်မင်းလက်ထဲဟာဆန်နေစီနဲ့ဒီမလာတင်ဒုံငွေရကရှက်မြဲရှက်နေတော့ဘိုးလေးဦးမြင့်ကကဲမန့်ငွေဒီမထိုင်နင့်တို့ဒီလင်မယားကတော့ပြီးတော့သူတို့အမဝင်ချတောင်းပန်တော့ကောင်းကောင်းမွန်မွန်လက်သင့်ခံမှာဟုတ်ပလားဒီလိုပြောတော့ဒုံငွေရလာထိုင်တယ်တော်ငွေရကျောဘဝနာရီတွေ့တော့ကိုပြွ့ရက်ကံကိုထံပြန်လာတတ်တယ်ဆိုတာနေမေ့နေသလားမငွေသူအကူသူနဲ့သူသွားရမအောင်နေရလေအစင်းကိုဘိန်တွန်းပြီးတော့ပေးကျင်တရားကိုတဲလဲခတ်တာပဲကဲဟိုနှစ်ယောက်ကငါ့ကိုတတ်သိထားပြီးနင့်ကိုတောင်းပန်မယ်နောက်နောက်မယုံမသိမလုပ်တော့ဘူးတဲ့နောက်ပြီးတော့သူတို့ဝယ်ထားတဲ့လေသုံးဧကထရာတဧကကိုလည်းပြန်ပေးပါမယ်တဲ့နင့်မှာစိုက်ဖို့ပြိုးဖို့အရင်ဒီမရှိရင်လေမောင်တန်းထရလူရောငွေရောစိုက်ပြီးလှုပ်ပေးပါမယ်တဲ့သူတို့လည်းနောင်နာတကယ်ရနေတာပါနေလေကြည်နှက်လိုက်ပါငါပြောတော့ဘလို့သဘောရလဲဟင်မငွေဘိုးလေးဝင်ပြောနေရဆိုမှကျုပ်ကမကြည်နှက်စရာအကြောင်းပါရှိအောင်မှာတော့ကြည်နှက်ရတော့မှာပေါ့ကျမလည်းတေအကောက်ဒီလိုပစက်နဲ့ပေးလို့ရတော့မရအောင်လေကျမပေးခဲ့တော့လို့စာချုပ်နဲ့လာရောက်ပြီးတော့ပေးမှဖြစ်မှာပေါ့ဘိုးလေးရဲ့စိတ်ချပါဒုံငွေရဲ့ကျုပ်လေလေစာချုပ်စာနဲ့ဒီတစ်ခါလေးပဲယူလာခဲ့ပါတယ်ဒါနဲ့နှစ်ဦးနှစ်ဖက်အစဉ်ပြေသွားပါတယ်ဘိုးလေးဦးမြင့်ကတော့ပြန်ခါနေမှတထွာလောက်ဆေးပလင်းတလုံးကိုဒုံငွေရပေးရင်နဲ့ဟိုလင်မယားနဲ့မကြားရောက်ခတ်တူတူပြောတယ်မိုက်လိုက်တာမိငွေနေမို့လေစကားမဲ့တော့လူထားပါရဲ့နဲ့ပြင်ညာထုတ်ပြီးသုံးခဲ့တယ်ဟိုကနေ့ကိုအသေးလုံးလိုက်မယ်နေမကြောက်ဘူးလားမကြောက်ပဲလားဘိုးလေးရဲ့ကျမလေလေကြီးချောင်ကြောက်တာပေါ့ပြင်ညာမသုံးခင်မှာမဲရောနဲ့နဲ့သွားပြီးတော့ပွဲထိုးတယ်စောကားလုံးလို့စုံမခွင့်ပြုပါဆိုပြီးခွင့်ပြုတောင်းဆိုလာခဲ့တာဘိုးလေးရေအေးအဲ့ဒါလို့ဆိုလဲပြီးတာပဲစုံမရဲဆိုလဲအသေးအပြောက်တော့မရှိစင်းနဲ့လေဟဲလွန်လာတဲ့ဆိုရင်ငါဝင်ပါမယ်ငါရှိနေရနေရတော့ရွာဘဲပညာသေးမှအစောကမခံဘူးကြားလာမိငွေဟုတ်ကဲ့ပါဘိုးလေးနောက်ကိုဒီလိုမဖြစ်စေရပါဘူးတော့ပြီးတာပါပဲနေရပညာရလှူထားတာလေနဲ့လို့ရှာနှခွပါတဲ့စုံမရဲရအချိန်မြွေးပညာကိုပြန်ယူနိုင်တယ်ဆိုတာငါသိပါတယ်။နင်တို့တွေကလမ်းကောင်းတဲ့လမ်းဆိုဘယ်ပညာလမ်းကိုတက်တက်ထက်မြက်ကြတယ်ဆိုပြီးမမတက်နဲ့နော်။ငါလဲရွာထဲမှာရှိတယ်။ဘိုးလေးမြင့်ကပြန်နေတော့ဒုံငွေရဘိုးလေးမြို့ထိုင်ကတော့တယ်။ဒါနဲ့မန်းစိန်စိန်တို့ပြဿနာပြေလည်သွားတာပါ။မန်းစိန်စိန်ကအဲ့ဒီကနေစလို့ရွာထဲမှာမထောင်သွားရတော့ဘူး။မကြခင်မှာပဲဥတန်ထီးနဲ့မန်းစိန်စိန်တို့ရဲ့အလိုတော်မင်္ဂလာပွဲကြီးရာစကိုင်းရွာမှာချိန်ချိန်သေးကျင်းပအောင်မြင်ခဲ့ပါတော့တယ်ပရိသတ်များရှင်အခုပရိသတ်များကိုတော့စာရင်းစရာပြပမန္တလေးရေးသားထားတဲ့စုံဆိုတဲ့ဝတ္ထုတို့ဇာတ်လမ်းကိုတင်ဆက်ပေးခဲ့ရပဲဖြစ်ပါတယ်ကျမတို့ channel ကနေတင်ဆက်ပေးနေတဲ့ဇာတ်လမ်းကောင်းများကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်